Minglava Sita Murudaga Tinsapinide Would the Buddha tour Chp-1 season Kusui episode 8 go Yaushilari Pipare Dinigaro Would the Buddha tour chapter 1 year part 5 go Pepyabima Pipare This season go the people in the palace the Rolero He dined at the Kura Yola Vilo Timare and Dabime the Tamira the Kugaro the pocket school not on it audience got the Phoebe Jat Rara Shiro. So yeah, Lawrence of Vampire Timare the Chole a sim bureau a load in Yalilo Namtom Yadale, Pigon Pibali me say that on Majari Wow. Dabime Hope Sasa Jimmer so introductions Sabi ma Biori the season 2 year episode 1 so she listener got the town jola shibi melo akuso the ya jo neya wunjala we phit twa yi po le tcho le piin twa de lo le ba khong ba ba lai me tcho le ma a lo ma na thong phit ti da le phit kong phit ba lai me da pai me set pi ma ro phat ni ma baနောက်ဆုံးဘယ်သူမှနားထောင်တဲ့လူမရှိတော့ဘူး maybe like listener က10ယောက်15ယောက်လောက်ပဲဖြစ်သွားရဲဆိုရင်တော့ဒီဟာကိုရက်ပြီးတခြား project တစ်ခုကိုလုပ်ကြည့်တာပေါ့လေခုလောလောဆယ်တော့ဆက်ပြီးမှဖတ်ပါအောင်မယ်အခုချိန်ထိတူတူရှိနေပေးတဲ့နားထောင်ပေးနေတဲ့အရောက်စီတိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ဒီနေရာကနေပြောချင်ပါတယ် Asked by the young Brahmin to explain the ideas of maintaining or protecting truth, the Buddha said, "A man has a faith. If he say, 'This is my faith,' so far he maintains truth. But by that he cannot proceed to the absolute conclusion. This alone is true and everything else is false. In other words, a man may believe that he likes and he may say, 'I believe this.' So far, he respects truth. But because of his belief or faith, he should not say that what he believes is alone the truth and everything else is false. The Buddha says, to be attached to one thing, to a certain views, and to look down upon other things or views as inferior, this the wise man called a fetter. As by the young Brahmin, the Bonda Ngere major, to explain the ideas of maintaining or protecting truth. So a manတရားကိုဘယ်လိုစောင့်ရှောက်ရလဲသစ္စာတရားကိုဘယ်လိုထိန်းသိမ်းစောင့်ရှောက်ရလဲဆိုတာကိုမေးတဲ့အခါမှာတဲ့မြတ်စွာဘုရားဘယ်လိုပြောလဲဆို the Buddha said a man has a faith လူတစ်ယောက်အဲ့လိုယုံကြည်မှုရှိတယ်ဆိုတဲ့တရားတရားရှိတယ်ဆိုတဲ့ယုံကြည်မှုရှိတဲ့လူတစ်ယောက်က if he says သူကဘယ်လိုပြောလဲဆို this is my faith ဒီဟာကငါရဲ့ယုံကြည်မှုဖြစ်ပါတယ်လို့ဆိုတဲ့အခါကျရင်တဲ့အဲ့ဒီအချိန်ထိအဲ့ဒီအခါထိတရားငါရဲ့ယုံကြည်မှုဖြစ်တယ်ဆိုတဲ့အချိန်ထိ so far he maintained the truth သစ္စာတရားကိုတော့သူကတော့စောင့်ရှောက်နေသေးပဲကာကွယ်နေသေးပဲတဲ့ဘယ်အဲ့ဒီထက်ပိုပြီးမှ but by that he cannot proceed to the absolute conclusion this alone is true ဒီဟာတခုတည်းကပဲမှန်တယ် and everything else is for ကျန်တာတွေအကုန်မားတယ်လို့ပြောလိုက်ရင်တော့အဲ့ဒါသူသစ္စာတရားကိုစောင့်ရှောက်တာမဟုတ်တော့အဲ့ဒါယဉ်ဤပြဆုံးဖြတ်မှုမျိုးအဲ့လိုမျိုးမလုပ်ရဘူးနော် In other words a man may believe what he likes and he may say သူဘယ်လိုပြောနိုင်လဲဥမာသူယုံကြည်တဲ့ဟာကိုသူကြိုက်တယ်လို့ဘယ်လိုပြောနိုင်လဲဆို I believe this ငါဒီဟာကိုယုံကြည်တယ်လို့တော့သူပြောနိုင်တယ်ပေါ့ပြောလို့ရတယ်ပေါ့နော် so far he respect the truth
အဲ့လိုပြောရတဲ့အောင်တော့ तू ကတော့အမှန်တရားကိုတော့လေးစားစေပဲထိန်ထိန်ထားစေပဲဘယ်သူတော့လည်းပဲ because of his belief or faith he should not say that what he believes is alone the truth and everything else is false သူဒါကိုယုံကြည်ယုံနဲ့တင်သူ့ရဲ့ယုံကြည်မှုကသာလျှင်မှန်တယ်ကျန်တဲ့အရာတွေကမှားတယ်ဆိုတာမျိုးအဲ့လိုမျိုးဘယ်တော့မှမပြောသင့်ဘူးလို့မြတ်စွာဘုရားအမိန့်ရှိတယ်ဆိုဒီနေရာမှာဗုဒ္ဓဘာသာတွေအင်မတန်မြတ်စွာဘုရားရဲ့အဆိုကိုလိုက်လာပြီးမှအင်မတန်အတူလေ့ကျင့်မှုကောင်းတယ်ပေါ့နော်ခါတလေဆိုတို့ကငါတို့ဘာသာမှမြတ်တယ်ငါတို့ဘာသာမှမှန်တယ်ကျန်တဲ့အရာတွေအကုန်လုံးဘာမှမပေါက်ဘူးဘာမှမမှန်ဘူးဆိုတဲ့အယူဆမျိုးရှိတတ်တယ်ပေါ့ဒါဆိုရင်တော့ဒါမြတ်စွာဘုရားရဲ့အလိုကြမဟုတ်ဘူး The Buddha says to be attached to one thing to a certain view and to look down upon other things viewed as inferior this the wise man is called fetters so အယူဆတစ်ခုပေါ့နော်အယူဆတစ်မျိုးမျိုးကိုအရာတစ်ခုကိုဆွဲလန်းနှစ်သက်နေပြီးတော့အခြားအရာတွေကိုညံ့ပြင်းတယ်လို့နှိမ်ချတတ်ခြင်းကိုပညာရှိတွေကတော့အဲ့ဒါကိုတန်ရောစဉ်ပေါ့တန်ရောစဉ်ဆို factor ဆိုတန်ရောစဉ်ကိုပြောတာတန်ရောစဉ်ကဘယ်လိုလဲအနောင်အဖွဲ့တွေလို့သတ်မှတ်ကြောင်းမြတ်စွာဘုရားဟောထားခဲ့တယ်တဲ့ Once the Karuna the Buddha explained the doctrines of cause and effects to his disciples and he said that they saw it and understood it clearly then the Buddha said O bhikkhus even this view which is so pure and so clear if you clinging to it if you fondle it if you treasure it if you are attached to it then you do not understand that the teaching is similar to a raft which is for crossing over and not for getting hold of ခါတော့မြတ်စွာဘုရားသူ့တာဝကတွေကိုပရိစ္ဆေသမုပ္ပါတရားဟောတယ်နော်ယဟန်တွေကအဲ့တရားကိုရှင်းရှင်းလင်းလင်းတဘောပေါက်နားလည်သွားတဲ့အကြောင်းပြောပြရတယ်ပေါ့နော်မြတ်စွာဘုရားတရားဟောပြီးတဲ့အခါမှာအဲ့ခါမြတ်စွာဘုရားဘာပြောလဲဆိုယဟန်တွေကိုအဲ့ဒီအလုံးရှင်းလင်းပြတ်သားတဲ့တရားတွေကိုတောင်မှတဲ့မင်းတို့တဲ့စုပ်ကင်မထားတဲ့မူတဲ့ယူရထွေးပိုက်မထားတဲ့မူတဲ့မျက်နှိုးဆိုတာတိမ့်စီးထားတဲ့မူတဲ့အဲ့လိုမြတ်စွာဘုရားပြောတယ်အဲ့လိုဒါဆွဲလန်းနေရင် if you are attached to it then you do not understand that အဲ့ဒါမြတ်စွာဘုရားတရားကိုမင်းတို့နားလည်မှာမဟုတ်ဘူးတဲ့တရားတော်ဆိုတာတဲ့ဘာနဲ့တူလဲဆိုတော့တဲ့the teaching is similar to the raft ဖောင်နဲ့တူတယ်တဲ့ဖောင်နဲ့ဗာဖောင်နဲ့တစ်ဖက်ကန်းကိုကူးခတ်သွားရင်အသုံးပြုမဲ့ဟာတဲ့ဖောင်ဆိုတာဟာလား which is for crossing over တစ်ဖက်ကန်းကိုကူးခတ်သွားမဲ့ဟာ not for getting hold of အဲ့ဒါယူကင်ထားမဲ့အရာမဟုတ်တာဖောင်ဆိုတာမဟုတ်တာကူးရမဲ့ဟာလေအင်းဒီလိုပြောရမယ်ဆိုဗျာ as where the Buddha explains this famous simile in which his teaching is compared to a raft for crossing over and not for getting hold of and carrying on one back. O bhikkhu, a man is on a journey. He comes to a vast stretch of water. On this side, the shore is dangerous, but on the other it is safe and without danger. No boat goes to the other shore, which is safe and without dangers, nor is there any bridge for crossing over. He says to himself, this sea of waters is vast, and the shore on this side is full of danger, but on the other shore it is safe and without danger. No boat goes to the other side, nor is there a bridge for crossing over. It would be good, therefore, if I would gather grass, wool, branches, and leaves to make the raft, and with the help of the raft cross over safely to the other side, exerting myself with my hands and feet. Then that man, O bhikkhus, gathers grass, wood,
branches and leaves to make a reef. And with the help of the rest, cross over safely to the other side, exerting himself with his hand and feet. Having crossed over and go to the other side, he thinks this rest was of great help to me. With its aid, I have crossed safely over to this side, exerting myself with my hands and feet. It would be good if I carried this raft on my head or on my back wherever I go. What do you think, Obeku? If he acts in this way, would that man be acting properly with regard to the raft? No, sir. In which way then would he be acting properly with regard to the raft? Having crossed and gone over the other side, suppose that a man should think, if raft was of great help to me, with its aid I have crossed safely over to this side, exerting myself with my hand and feet. It would be good if I beach this raft on the shore, or moored it and left it afloat, and then went on my way wherever it may be. Acting is this way would that man act properly with regard to the raft. In the same manner, Obeku, I have taught doctrine similar to a raft. It is for crossing over, not for carrying, literally getting hold of. You, Obeku, who understand that the teaching is similar to a raft, should give us even good things, Dhamma. How much more then should you give us evil things, Adama? From this parable, it is quite clear that the Buddha's teaching is means to carry man to safety, peace, happiness, tranquility, the attainments of Nibbana. The whole doctrine taught by the Buddha leads to this end. He did not say things just to satisfy intellectual curiosity. He was a practical teacher and taught only those things which would bring peace and happiness to man. Yeah, အင်္ဂလိပ်လိုကတော့နည်းနည်းရှိသွားတယ်။ဒီနေရာမှာတရားတော်ကိုတဲ့ The Buddha explained his famous simile. တကယ်ကိုမှနာမည်ကြီးတဲ့ဥပမာလေးတစ်ခုနော်။သူ့ရဲ့တရားနဲ့သူ့ရဲ့မြတ်စွာဘုရားဟောတဲ့တရားနဲ့ရှင်ပြီးမှပေးတဲ့ဥပမာပါလဲဆိုတော့ရှင် raft လို့ခေါ်တဲ့ဖော်မို့နော်။အဲ့ဒီဟာဥပမာပေးတယ်။အဲ့ဒါကူးရမယ့်ဟာကင်ထားရမယ့်ဟာမဟုတ်ဘူးပေါ့နော်။မြတ်စွာဘုရားဒီလိုပြောတယ်လူတစ်ယောက်ကတဲ့ A man is on a journey ခီးသွားရမယ်ဆိုလို့ရှိရင် he came to the best stretch of water အဲ့လိုရေလမ်းခီးကိုသွားရမယ်အခါဆိုလို့ရှိရင်တဲ့ဘာဖြစ်လဲဆိုတော့ကြေပြန့်တဲ့အဲ့လိုရေပြင်ကြီးကိုခီးထွက်ရတော့မှာပေါ့နော် On this side the shore is dangerous ဒီဘက်မှာဆိုလို့ရှိရင်လေဒီဘက်ကန်းကအန်ဒီရေပေါ်တယ်အန်ဒီရေတွေများတယ် but on the other side we safe and without danger တခြားတစ်ဖက်မှာကျတော့လုံခြုံတယ်အန်ဒီရေမရှိဘူးပြဿနာက no boat goes to the other shore which is safe and without danger ဘာလေမှမရှိဘူး nor is there any bridge တရားလည်းမရှိဘူး for crossing over အဲ့မြစ်ကိုဖြတ်ဖို့အတွက်အဲ့ရေလမ်းကြီးကိုဖြတ်ဖို့အတွက် so he said to himself ဒီကိုသူပြောမယ်this sea of water is best or ဒီရေပြင်ကြီးကတိတ်ကိုကျယ်လုံးတာပဲ and show on this side is full of danger ဒီဘက်ကန်းကလည်းပြဿနာတွေမျိုးစုံနဲ့အန်ဒီရတွေမျိုးစုံနဲ့ပဲ but on the other shore it is safe and without danger တစ်ဖက်မှာကျတော့စေလုံးချုံတယ်ဘာမှ danger အန်ဒီရမှလည်းမရှိဘူး no boat goes to the other side လေလည်းတစ်ခုမှလည်းတွားစရာမရှိဘူး no this bridge no is there a bridge for crossing over so ဟိုဘက်ကိုကူးဖို့ရလဲတရားလည်းမရှိဘူးတဲ့ it would be good therefore if I would gather grass wood branches and leaves to make a raft
and with the help of the rest cross over safely to the other side. So ဒီလိုလုံးကောင်းမှာပဲတဲ့တရားလည်းမရှိပါလည်းမရှိဘူးဆိုတော့ကွာတဲ့မြက်တွေယူမယ်တဲ့ငါတဲ့တစ်သားတွေယူမယ် branches တစ်ခိုင်းနေယူမယ် and then ထိရွက်တွေကိုယူပြီးမှတဲ့ဖောင်လုပ်ပြီးတွားရလို့ရှိရင်တစ်ကောင်းမှာပဲတဲ့အဲ့ဒီဖောင်ကိုအသုံးပြုပြီးတော့ with the help of the red cross over safely the other side တစ်ဖက်ကိုလုံးချုံကူးခဲ့ရရင်ကောင်းမှာပဲတဲ့ exerting myself with my hand and feet ပေါ့သူလက်ချင်နေပေါ့နော်တွားနေသူအဲ့လိုမျိုးလုပ်ပြီးမှလောခက်ပြီးမှတစ်ဖက်ကန်းကိုတွားရရင်ကောင်းမှာပဲတဲ့သူကအဲ့လိုအကြံဖြစ်တယ်နော် that man obegus ရဟန်းတို့နဲ့အဲ့ဒါနဲ့အဲ့ဒီပုဂ္ဂိုလ်ဟာတဲ့ gathers grass မြက်တွေကိုစုတယ်ခုနပြောတဲ့တစ်သားတွေတစ်ကိုင်းတွေတစ်ရွက်တွေကိုစုပြီးမှဖောင်လုပ်တယ်သူလက်သူချင်တယ်ကူးတယ်တဲ့ having crossed over and got to the other side တစ်ဖက်ကိုရောက်တော့တဲ့အခါသူရဲ့ဒီဘက်က NDA ရှိတဲ့ကန်းကိုလွတ်ပြီးမှ NDA တွေဘာမှမရှိတဲ့တိတ်ကိုကောင်းတဲ့ကန်းကိုရောက်သွားတဲ့အခါမှာတဲ့သူဘာဖြစ်မလဲဆိုတော့ he thinks သူဒီလိုတွေးတယ် this rap was a great help to me ဒီရဲ့ဖောင်ကွာငါမှကျေးဇူးတွေများလိုက်တာတဲ့ with if I have crossed safely over to this side exerting myself with my hand and feet ဒီရဲ့ဖောင်နဲ့ငါလက်ငါခြေတွေကိုအသုံးပြုပြီးမှငါကူးခတ်လာခဲ့လို့ဒီဘက်ငင်းချင်တဲ့ကန်းကိုရောက်တာပေါ့နော် NDA တွေနဲ့ကင်းအောင်ရောက်တာပေါ့နော်အဲ့တော့ it would be good if I carry this wrap on my head or on my back wherever I go ဒီလိုလုပ်ရင်တော့ကောင်းမှာပဲကွာတဲ့ဒီလောက်ကျေးဇူးများတဲ့ဖောင်ကြီးကိုကွာငါကြောကုန်းကထန်သွားပြီးမှတည်သွားမယ်ကွာတဲ့ဘယ်သွားတဲ့အဲ့လိုလုပ်ရင်တော့ကောင်းမှာပဲလို့သူအတွေးဖြစ်တယ်ဆိုလို့ရှိရင်တဲ့ what do you think ဘေခုတဲ့မင်းတို့ဘယ်လိုထင်လဲတဲ့ if he act in this way would that man acting proper with regard to the ref အဲ့ဒါမင်းတို့ဘယ်လိုထင်လဲတဲ့ရဟန်းတို့တဲ့အဲ့ဒီဖောင်ဟိုတဲ့အဲ့လိုကြောမှတည်သွားပြီးလှုပ်တယ်ဆိုတာကောင်းတယ်လားမကောင်းဘူးလားတဲ့မန်ကန်နဲ့လှုပ်ရလားမမန်ကန်နဲ့လှုပ်ရလားတဲ့ဖောင်နဲ့ပတ်သက်ပြီးမှဘယ်လိုလဲ properly တင်းလျောက်ပဲဆိုတာဆောင်ရွက်တယ်ဆိုတာမြည်သလားပေါ့လေဆောင်ရွက်တာဟုတ်သလား no sense မဟုတ်ပါဘူး in which way then he will be acting properly with regard to the ref အဲ့ဒါဖောင်နဲ့ညီအောင်သူဘယ်လိုလုပ်ရမှာလဲတဲ့ဒါဟုတ်တယ်ဖောင်နဲ့တူအောင်သူဘယ်လိုတူမှုလုပ်ဆောင်အောင်မှာလဲဆိုတော့တဲ့ having crossed and gone over to the other side တစ်ဖက်ကိုကူးပြီးသွားပြီးသူ NDA ရှိတဲ့ကန်းနေဒီဘက်ငင်းချမ်းတဲ့ကန်းကိုဒီလေးဖောင်အသုံးပြုပြီးကူးပြီးသွားပြီဆိုရင်တဲ့ suppose that man should think ဒီပုဂ္ဂိုလ်ကဘယ်လိုတွေးတင်လဲဆိုတော့ this ref what a great help to me ဒီဖောင်ကွာငါဘာတိတ်ကိုကျေးဇူးများတာပဲ with it I have crossed safely over to this side exerting myself with my hands and feet ဒီဖောင်ရဲ့ကျေးဇူးရဲ့ငါရဲ့လက်တွေခြေတွေနဲ့အသုံးပြုပြီးကူးခက်ခဲ့လို့ငါဒီဘက်လမ်းကိုရောက်တာပေါ့လေနော်ငါဒီဘက်ခီးကိုရောက်တာပေါ့ it would be good ဒီလိုဆိုတော့ကောင်းမှာပဲပေါ့ if I beach this ref on the shore and mow it and left it afloat and then went on my way where it may be ဆိုအဲ့ဒါဆိုသူကဘယ်လိုလှုပ်တင်လဲဆိုတော့အဲ့ဒီဖောင်ကိုကဲမှာဆွဲတင်ထားပြီးတော့၎င်းကဲမှာကက်ပြီးမှချီနှောင်ထားပြီးတော့၎င်းသို့မဟုတ်တိုင်းထားခဲ့ပြီးမှသူလိုရာခရီးကိုဆက်ပြီးတွားရရင်ကောင်းမှာပဲဆိုအဲ့လိုအကြံတိုင်းလုပ်ရမယ်တဲ့ I think in this way would that man act properly with regard to the ref so အဲ့လိုမှဖြစ်ရင်တကယ်ကိုမှမန်ကန်နဲ့နီးတိုင်းလှုပ်ဆောင်တာလို့ပြောလို့ရနိုင်တယ်ပေါ့ in the same manner အဲ့လိုတိုင်းပဲ obekus I have taught the doctrine similar to a ref ငါဟောတဲ့တရားတွေ I have taught ငါဟောခဲ့တဲ့တရားတွေကလည်း similar to a ref အဲ့လိုဖောင်နဲ့တူတယ်တဲ့ it is for crossing over ကူးခတ်ဖို့အတွက်ပဲတော့တန်တရားဝဲကြရဲ့ကြီးကိုကူးခတ်ဖို့အတွက်ပဲ not for carry တဲတော့ကိုထမ်းတော့မဟုတ်ဘူးစာလိုကတော့ literally ကင်ဟိုးကင်ဆုပ်ဆွဲထားဖို့မဟုတ်ဘူးကင်ဆွဲထားဖို့မဟုတ်ဘူး you obeku who understand that the teaching is similar to a rap should get even good things how much more than should you give evil things ဒါကြောင့်မို့တဲ့ယဟန်တို့တဲ့တကယ်လို့ဒီတရားကို
Paul နဲ့ဥပမာပေးတဲ့တရားကိုမက်ကင်ဖောင်ပေါ့နော်မက်ကင်ဖောင်နဲ့တူညီတဲ့အကြောင်းနားလေသဘောပေါက်ပြီဆိုလို့ရှိရင်အဲ့ဒီကောင်းမွန်တဲ့အရာဓမ္မတွေကိုပင်လျင်မဲ့စွန့်လွတ်ကြရတယ် How much more than should you give at evil things မကောင်းမွန်တဲ့အရာတွေဖြစ်တဲ့အမြင်အတ္တမတွေကိုပေါ့နော်စွန့်လွတ်ရန်ဆိုတာတော့မင်းပြောကြရတော့မလို့တော့မြတ်စွာဘုရားဒီလိုလေးဆုံးပါ From this parable ပေါ့ဒီဥပမာအဖြစ် it's quite clear that ဒါရှင်းပါတယ်တဲ့ the Buddha teaching is meant to carry a man မြတ်စွာဘုရားရဲ့တရားတော်တွေကဘာကိုဆိုလို့လဲဘာကိုရည်ရွယ်လဲဆိုတော့လူသားတွေကို carry a man to safety လူသားတွေဘေးကင်းဖို့ရာအတွက် peace ငြိမ်းအေးဖို့ရာ happiness ပျော်ရွှင်ဖို့ရာ tranquility ငြိမ်သက်ဖို့ရာတည်ငြိမ်ဖို့ရာဒီအထိမ်းအမှန်တော်နိဗ္ဗာန်နိဗ္ဗာန်ကိုမျက်မှောက်ပြုရန်အတွက်တည်ဆောင်ထားပေးတာပဲတဲ့ဒီဥပမာကိုထောက်လို့ရှိရင်မြတ်စွာဘုရားတရားတွေ The whole doctrine taught by the Buddha leads to the end မြတ်စွာဘုရားရဲ့တရားတွေအကုန်လုံးဗုဒ္ဓရဲ့ဒေသနာတရားလုံးကတဲ့အဲ့ဒီရည်ရွယ်ချက်ကိုပဲဥတည်တာပဲ He did not say things just to satisfy intellectual curiosity မြတ်စွာဘုရားသူတရားတွေကိုမင်းတို့အဲ့လိုဉာဏ်လေးကစားပြီးမှဟိုဉာဏ်နဲ့ဟိုဆက်စုသူတေသနာတွေလောက်ဖို့ရအဲ့လောက်တည်းမဟုတ်ဘူးတဲ့ He was a practical teacher and taught only those things which would bring peace and happiness to man မြတ်စွာဘုရားတကယ်ကိုလက်တွေ့တင်ပြပေးတဲ့ဆရာဒီလူသားတွေရဲ့ငြိမ်းအေးမှုပျော်ရွှင်မှုကိုပြီးဆွနိုင်မယ့်အကြောင်းအရာတွေကိုစာရေးပဲမဟုတ်ဘူးလက်တွေ့တင်ကြပေးတဲ့ပုဂ္ဂိုလ်ဖြစ်တယ် The Buddha was once staying in a Saint-Sapa forest in Kosambi near Allahabad. He took a few leaves into his hand and asked his disciple, "What do you think, O Bhikkhu? Which is more, these few leaves in my hands or the leaves in the forest over there?" Sir, very few are the leaves in the hand of the Blessed One, but indeed the leaves in the Saint-Sapa forest over here are very much more abundant. Even so, Bhikkhu, of what I have known, I have told you only a little. What I have not told you is very much more. And why have I not told you those things? Because that is not useful, not leading to Nibbana. That is why I have not told you those things. မြတ်စွာဘုရားကတဲ့တခါတော့ကတင်တပါဆိုတဲ့တော်ပေါ့နော်ဗမာလိုရတာကိုရင်းတိုက်တော်လို့ခေါ်တယ်အဲကောတံပြည်မှာရှိတဲ့ရင်းတိုက်တော်တစ်ခုမှာတဲ့ကောတံပြည်ဆိုတာတခုခေတ်မှာဆိုလို့ရှိရင်အလဟာဘတ်ဆိုတဲ့မြို့ရအိန္ဒိယကဆိုအဲ့မှာမြတ်စွာဘုရားနေတယ်တဲ့တခါတော့and then လို့နေနဲ့ he took a few leaves into his hand တိရွက်အနေငယ်ကိုသူ့လက်ထဲမှာယူလိုက်တယ်တဲ့မြေကြီးရတယ်မြေပေါ်မှာကျနေတဲ့တိရွက်တွေ and at his disciple သူတပည့်တာဝကတွေကိုမေးတယ် what do you think မင်းတို့ဘယ်လိုထင်လဲတဲ့ O Bhikkhu တဲ့ညဟန်တို့တဲ့မင်းတို့ဘယ်လိုထင်လဲတဲ့ which is more ဘယ်ဟာပိုများလဲတဲ့ these few leaves in my hand of the leaf in the forest over there ဟိုဥယျာဉ်ထဲမှာဟိုတောအုပ်ထဲမှာရှိတဲ့တိရွက်တွေနဲ့ငါလက်ထဲကတိရွက်တွေနဲ့ရှင်ဘယ်ဟာပိုများလဲ Is that obvious, right? မြတ်စွာဘုရားလက်ထဲဟာနေပြီးတောအုပ်ထဲဟာများမှာပေါ့ so တပည့်ရဟန်းတွေကပြောကြတယ် Sir, very few are the leaf in the hand of the Blessed One, but indeed the leaves in the Saint-Sapa forest over here are very much more abundant. ရှင်မြတ်လက်ထဲဟာလက်ထဲမှာစုပ်ကိုင်းတဲ့တိရွက်တွေအနည်းငယ်ပါတဲ့ဟိုမှာရှိတဲ့တောအုပ်ထဲမှာရှိနေတဲ့ရင်းတိုက်တော်ထဲမှာရှိနေတဲ့တိရွက်တွေအပြင်အင်မတန်အစမတန်များတာပဲတဲ့ရှင်မြတ်ရဲ့ Even so, Bhikkhu, what I have told you only a little. အဲ့လိုပဲတဲ့ယဟန်တို့တဲ့
what I have known ငါသိတဲ့အရာတွေ I have told you only a little ငါသိတာတွေနဲ့ငါပြောတာတွေဆိုလို့ရှိရင်ငါသိတာအများကြီးတဲ့ငါပြောတာနည်းနည်းလေးပဲတဲ့မြတ်စွာဘုရားသိတဲ့ဟာတွေအများကြီးပဲတဲ့ဒါပေမဲ့ तू ဟောတဲ့တရားနည်းနည်းလေးပဲ And why have I not told you those things ဘာလို့မင်းတို့ကမပြောပြတာလဲမလို့ဒီတရားတွေကမဟောတာလဲဆိုတော့ because that is not useful အဲ့ဒါတွေအသုံးမဝင်လို့ not leading to နိဗ္ဗာန်နိဗ္ဗာန်ရောက်ကြောင်းနေမဟုတ်လို့တဲ့ That's why I have not told you those things ဒါကြောင့်မလို့တဲ့မြတ်စွာဘုရားပြောတယ်ငါအဲ့ဒါတွေမဟောတာတဲ့ငါသိတာတွေအများကြီးပဲတဲ့ဒါပေမဲ့မင်းတို့ဟောတာနည်းနည်းလေးပဲဘာလို့လဲဆိုငါသိတဲ့မြတ်ဟာတွေကမင်းတို့နိဗ္ဗာန်ရောက်ကြောင်းနေမဟုတ်လို့တဲ့အဲ့ပြောရမယ်ဆိုဘယ်လိုနားလည်လို့ရလဲဆိုမြတ်စွာဘုရားပြောတဲ့မြတ်တရားတွေကနိဗ္ဗာန်ရောက်ကြောင်းနေပဲပြောတယ်နိဗ္ဗာန်ရောက်ကြောင်းနေမဟုတ်ရင်ဒါကမပြောဘူးအချင်းကုန်ခံပြီးမြတ်စွာဘုရားhello it is futures as some scholars vainly trying to do for us to speculate on what the Buddha knew but did not tell us အဲ့ဒါအချင်းကြီးပဲတဲ့ဘာလို့မျိုးကအချင်းကြီးလဲဆိုတချို့ပညာရှင်တွေပေါ့နော်သူတို့တွေအရန်ကိုမှပဲလေးလာတိရှိနားလေချင်ကြတယ်ကြိုးကြိုးဆဆကိုမှဘာလဲဆိုမြတ်စွာဘုရားမဟောထားတဲ့အကြောင်းအရာတွေပြင်းပြင်းမှန်ကြိုးစားစင်ကျင်ကြံစနေခြင်းဒီတော့အချင်းကြီးပဲ The Buddha was not interested in discussing unnecessary metaphysical questions which are purely speculative and which create imaginary problems. He considered them as a wilderness of opinions. It seemed that there were some among his own disciples who did not appreciate this altitude of his. For we have the examples of one of them, Chp-1 by name, who put to the Buddha 10 well-known classical questions on metaphysical problems and demanded answers. The Buddha, မြတ်စွာဘုရားက was not interested in discussing unnecessary metaphysical questions. အဲ့လိုမျိုး metaphysics နဲ့ပတ်သက်တဲ့အဲ့လိုပု္ပ္ပာတွေ metaphysical question တွေပေါ့နော်အဲ့လိုမျိုးဟာတွေကိုမြတ်စွာဘုရားစိတ်မဝင်တာအဲ့လိုတသနာတွေနဲ့ဒါတွေရှင်ပြီးမှကြံစားပြီးဆွေးနွေးရတဲ့အများကိုမျိုးမြတ်စွာဘုရားစိတ်မဝင်တာဟုတ်အဲ့ဒါတွေကဘာဖြစ်စီလို့လဲဆို which are purely speculative and which create imaginary problem ဆိုအဲ့ဒါတွေကစိတ်ကူးရင်ပြဿနာတွေဖြစ်စေတယ်that just အတွေးခေါ်ဘာခေါ်လဲဆိုတက္ကိကပေါ့နော်စိတ်ပိုင်းဆိုင်ရာအဲ့လိုမျိုးတက်ကလုပ်တဲ့ဟာတွေကြံစီတွေးခေါ်မှုတွေတက်ပဲတဲ့အဲ့ဒါတွေကို he considered them as မြတ်စွာဘုရားအဲ့ဒါတွေ wilderness of opinion ဆိုဝါဒကန္တာရဆိုပြီးမှအဲ့လိုအယူဆဝါဒတွေအယူ opinions တွေရဲ့ wilderness ကြီးပဲပေါ့အဲ့လိုဆွေးနွေးအဲ့ဒါတွေမြတ်စွာဘုရားစိတ်ဝင်တာအဲ့လိုပဲမဲ့ယူတယ်ဝါဒကန္တာရတွေပဲအဲ့ဆိုတချို့ဆိုအခုခေတ်မှာဆိုမြတ်စွာဘုရား philosopher philosopher တွေလိုပဲတစ်ချိန်လုံးတွေးနေတယ်ကျဲနေတယ် metaphysics အလုပ်တွေလုပ်နေတယ် speculative ဖြစ်နေတယ်လို့ထင်သွားတယ်အဲ့လိုမြတ်စွာဘုရားကိုဒီ philosopher ကြီးလို့ပြောတဲ့အခါသူ here the Buddha even like he did not interested to discuss these things so မြတ်စွာဘုရားက philosopher တွေလို့တဒနာအကြောင်းတွေဆွေးနွေးဖို့တောင်မှသူစိတ်ဝင်စားခဲ့ It seemed that there were some among his own disciples who did not appreciate this altitude of his. So ကြည့်ရအဲ့လိုမျိုးမြတ်စွာဘုရားအဲ့လိုစိတ်မဝင်စားတာကိုတချို့သူတပည့်တွေတိတ်တဘောမကြောက်ဘာလို့လဲဆိုတော့အဲ့ခင်မှာ like ခေပြိုင်အယူဆအတွေးခေါ်တဒနာသမားတွေအများကြီးရှိတယ်ဆိုတော့သူ့ကိုလည်းအဲ့လိုတဒနာအယူဆတွေပြောစီချင်တာလေနော်အဲ့မပြောတော့တချို့တိတ်တဘောမကြောက် For we have the examples of one of them အဲ့နဲ့ပတ်သက်ပြီးမှ
ငါတို့တွေဥပမာတစ်ခုရှိတယ်ဘယ်လိုလဲဆိုမာလုံကပုတ္တ by the name မာလုံကပုတ္တဆိုတဲ့မာလုံကရဲ့သားပေါ့နော်ပုတ္တမာလုံကပုတ္တဆိုတဲ့ပုဂ္ဂိုလ်ရဲ့ဥပမာလေးရှိတယ်သူကဘာလုပ်လဲဆို who put to the Buddha 10 well known classical question on metaphysical problem and demanded answer အဲ့ခေတ်ကနာမည်ကြီးတဲ့တက္ကိကပု္ပ္ပစာ10မျိုးဆိုတာရှိတယ်အဲ့လိုမေခွန်း10ခုပေါ့ philosopher တွေတောက်လျှောက်တွေးနေပြောနေကြတဲ့မေခွန်း10မျိုးရှိတယ်အဲ့ဒီ10မျိုးကိုမြတ်စွာဘုရားကိုဖြည့်စေခြင်းတယ်သူကဖြည့်စေဖို့အတွက်မြတ်စွာဘုရားအဲ့10မျိုးမေးတယ် but အဲ့ဒီဟာမြတ်စွာဘုရားမဖြည့်တော့သူမပြောဘူးပေါ့အဲ့ဒါနဲ့ပတ်သက်တဲ့ဥပမာလေးရှိပါတယ်တဲ့ One day Malukya Buddha got up from his afternoon meditation, went to the Buddha, saluted him, stood on one side and said, Sir, when I was all alone meditating, this thought occurred to me. There are these problems and explain, put aside and rejected by the Blessed One, namely, 1. Is the universe eternal? Or 2. It is not eternal. 3. Is the universe finite or is it infinite? 5. Is soul the same as body or 6. Is soul one thing and body another thing? 7. Does the Tathagata exist after that? Or 8. Does he not exist after that? Or 9. Does he both at the same time exist and not exist after that? Or 10. Does he both at the same time not exist and not exist? These problems, the Blessed One did not explain to me. I'll teach you. Does not please me. I do not appreciate. I will go to the Blessed One and ask him about this matter. If the Blessed One explains them to me, then I will continue to follow the holy light under him. If he does not explain them, I will leave the order and go away. If the Blessed One knows that the universe is eternal, let him explain it to me. If the Blessed One knows that the universe is not eternal, let him say so. If the Blessed One does not know whether the universe is eternal or not, etc., then for a person who does not know, it is straightforward to say, I do not know, I do not see. So, Malukya Buddha ဆိုတဲ့ပုဂ္ဂိုလ်ကယဟန်ကတရားမှာတဲ့နော် got up from his afternoon meditation အဲ့လိုနေ့ခင်ဘက်တရားထိုင်ပြီးတဲ့အခါမှာမြတ်စွာဘုရားစီရောက်လာတယ်ပေါ့ I went to the Buddha မြတ်စွာဘုရားစီရောက်လာတယ် saluted him sat on one side မြတ်စွာဘုရားစီရောက်လာမြတ်စွာဘုရားကိုယိုသေးဥချရှိခိုးတယ် and then တနေရာမှာထိုင်နေပြီးတော့သူတရားကိုပြောတယ် sir တဲ့အရှင်ဘုရားတဲ့ when I was all alone meditating ဖြစ်ပြီးတော့တပါးတဲ့ meditate တရားထိုင်နေတဲ့ချိန်မှာတဲ့ this thought occurred to me ဒီအတွေးတွေကသူတို့ခေါင်းထဲကိုရောက်လာတယ်ဖေအားတဲ့ there's a those problem and explain put aside and rejected by the Blessed One ချို့အဲ့ဒီပု္ပ္ပစာတွေရှိတယ်ပေါ့နော်မြတ်စွာဘုရားရှင်းလည်းမရှင်းပြဘူးဒါလည်းအသားလေးဖယ်ထားပြီးမှအဲ့တောက်လျှောက်ပဲ့နေတဲ့မေးခွန်းတွေရှိတယ်ပေါ့အဲ့ဒါတွေကဘာလဲဆိုတော့ number 1 the universe is the universe eternal စัจ java လာကြီးကအစဉ်ထာဝရမြဲမြံနေသလား number 2 it is not eternal စัจ java လာကြီးကမမြဲဘူးလား and is the universe finite စัจ java လာဆိုအကန့်အသတ်ရှိသလားဘယ်လောက်မှဆုံးသွားလဲဘယ်လောက်မှပြီးသွားလဲ or is it infinite အဲ့ဒါလုံးဝအကန့်အသတ်မရှိဘူးလားဘာလား number 5 is the soul the same as the body အဲ့လိုဝိညာဉ်ဆိုတဲ့ဟာဒီခန္ဓာကိုယ်နဲ့အတူတူပဲလားဒါမှမဟုတ် is soul one thing the body another thing
Winyinga the cha kana go the cha. That's the Tathagata exit after that. Tathagata about means of power. Tathagata did a charme my shidala. Dama moe, did he charme ma? Meshula, you know? That's not easy, Meshula. And Namakura Jaro, that's he both at the same time exit and not exit after that. Did he a charme the Bianene shidi, the shidi, mati shidi, alola. Dama molo shin, did he a charme night, did he a charme night the Bianet, mati shidi, mohola. And I'm a megoning, altogether, show me. A little back home, that guy a tweet in a metaphysics use are in a tweet, show me. I don't peel shin or I both are who means of young how, machine biao. Arrow, I do not appreciate my pio. It don't please me, and the bomb chow. Arrow means of Yazzie, do me. I will go to the Blessed One and ask him about it, this matter. I'm not talking me, some people like it up here. Now, do below tweak it. If the Blessed One explain them to me, yes, I'll be another now, shimbia resolution, then I will continue to follow the holy light under him. As we miss of Yaman Simanga to Gelura now, shimbia, ye hand one it, Miss of Yazima send navy, easy ginger, my boy. If the Gelo Mashimbia was doing. Miss of Ya, Mashimbia was, I will leave the order and go away. Now, ye hand work on it, so I will leave the order to Lutraman. Lutra be the child to Arrow. Yes, of here, if the Blessed One known that the universe is eternal, Miss of Ya, the Gelo said, a mere tower, she needed machine was around, did it solution, did it build in it. The Gelo very poco to material solution, and I'm doing I'm a mean qualo. Miss of Ya, willingly build in it. I don't know when they are making my piveni or my wow. No, Malanga Buddha, I look at Jampido. My Pirushino are a Lutrama. Pirushino send him. Make one to me. And the Buddha replied to Malanga Buddha, should do good to many million in the world today who are wasting valuable time on such metaphysical questions and necessarily disturbing their peace of mind. A miss of ya, the Nikapama, no Luri, the metaphysical question, the low Kegoma. Malu at the unnecessary pinning a yard, Malu at the me corny, I like that maybe my guarda go to the low, a chini peony jar. Lumuri, a mia, no? And I need be my pipe jar, a city Michana, say to carry out jar. Alumio penny jar, I'm high, no, Malanga Buddha. So Malanga Buddha, Miss of your Pishina, Miss of your Pishina live, not online or any lure. As you said to me, you bound our valley. Juicy to me, Miss of your blue pillars. Did I ever tell you, Malanga Buddha? Come, Malanga Buddha. Lead the holy light under me. I will explain these questions to you. Malungare, Miunga. Hell, Malunga lava. Lead the holy life under me. Nga ye. Tadanama lavi, ye hand was a wa. The hand willow shinga, Eddie Mikuniu. Jobia melo, Miunga. Perua Kogule. Miunga, I look Kogea. No, sir, maybe oh, then Malanga Buddha, even you tell me, sir, I will lead the holy light under the Blessed One, and the Blessed One will explain these questions to me. So I had to meow now, Piopulo. Meow now, Labima, Shimia, the video, Shimia Tatanama, Yahan will be at it, and Pilushin, the video, Elo, Eddie Megon Seku, around Jesus Bima, Shimbia Vivalo, Mingao Piopulo. No, sir. Even now, Malanga Buddha, I do not tell you, come and lead the holy light under me. I will explain this question to you, and you do not tell me either. So, resolution, Malanga Buddha,
မင်းလည်းငါ့ကိုမပြောဘူးငါလည်းမင်းကိုမပြောဘူးဒီလိုမျိုးအကြောင်းအရာတွေမပြောဘူးအဲ့တော့ under these circumstances ဒီလိုအခြေအနေမျိုးမှာ you foolish one who refuse whom အဲ့လိုမျိုးဖြစ်နေတဲ့အခြေအနေမှာဘယ်သူကဘယ်သူကိုညင်းဆဲနေတာလဲခေါ်ဆိုရတာဘယ်သူကလူမိုက်လဲတဲ့မာလုံပြဖို့တဲ့ if anyone says I will not lead the holy life under the blessed one until he explains this question he may die with this question and answer right the Tathagata မြတ်စွာဘုရားပြောတာပြတ်တယ်နော်အဲ့ဒီမင်းနဲ့ရဟန်းဘုတော်ကလည်းမင်းလာပါကွာဒီမိကုန်းနေပြောပြမယ်ဒီမိကုန်းနေရဲ့အဖြေကိုငါပြောပြမယ်ဆိုမင်းမခေါ်ခဲ့ဘူးမင်းကလည်းငါ့ကိုအဲ့ဒါတွေပြောပြပါရှင်ဗျာရဲ့လို့တခါမှမပြောခဲ့ဘူးအဲ့တော့မင်းကိုလည်းငါညင်းဆဲနေရမို့အဲ့ဒါမင်းဒုက္ခနဲ့မြင်မယ်မင်းရတာလူမိုက်ပဲအဲ့တော့တကယ်လို့အရှင်ဘုရားရဲ့တပည့်တော်သာသနာမှာနေပါမယ်ဒီအဖြေတွေဖြေပေးပါအဲ့လိုပြောမယ်အဲ့လိုအဖြေတွေဖြေပေးမှဒီသာသနာမှာနေပါမယ်ဆိုလို့ရှိရင်တော့အဲ့ဒီပုံကိုတေးသွားလိမ့်မယ်တဲ့မြတ်စွာဘုရားဘယ်တော့မှမဖြေဘူးမြတ်စွာဘုရားပြတ်တယ်နော် suppose Malamkya Buddha a man is wounded by poison arrow and his friends and relatives bring him to a surgeon suppose the man should then say I will not let this arrow be taken out until I know who should meet whether he is a Kshatriya of the warrior caste or a Brahmana of the priestly caste or a Vaishya of the trading and agricultural caste or a Sudra of the low caste where his name and family may be whether he is tall, short, of medium stature whether his complexion is black, brown or golden from which valley, town or city he comes. I will not let this arrow be taken out until I know the kinds of bow with which I will shoot, the kind of bowstring used, the type of arrow, what sort of feather was used on the arrow, and with what kinds of material the point or arrow was made. Malamkya Buddha, that man would die without knowing any of these things. Even so, Malamkya Buddha, if anyone says, I will not follow the holy life under the blessed one until he answered these questions, such as whether the universe is eternal or not, etc., he would die with these questions and answer by the Tathagata. So, မြတ်စွာဘုရားမာနမြတ်ဗုဒ္ဓကိုနော်အရှိမပြောခဲ့တယ်လို့ပဲပြက်ပဲတခါတည်းပြောလိုက်တယ်မင်းတေးသွားမှာတဲ့ဒါမျိုးမိကုံဖြေမှာမဟုတ်ဘူးတဲ့ဥပမာဝါရဲ suppose မာနမြတ်ဗုဒ္ဓဥပမာဒီလိုပေါ့ဝါ a man is wounded by a poison arrow အစိတ်တင်းနဲ့များမှန်တဲ့လူပေါ့နော်အစိတ်လူများမှန်တဲ့လူတယောက်အစိတ်လူများထိခံရတဲ့လူတယောက်ကတဲ့ and အဲ့လိုလူတယောက်အစိတ်လူများထိခံရပြီဆိုလို့ရှိရင်ပေါ့ကွာဒါပါ and his friend and relatives bring him to a surgeon သူ့ရဲ့အဆွေအမျိုးတွေသူ့တငယ်ချင်းတွေကသူ့ကိုအဲ့လိုခွဲစိတ်ဆရာဝန်ကြီးခေါ်တော့မှာလေနော်အစိတ်များကိုဖယ်ထုတ်မယ်အစိတ်တွေဖယ်ထုတ်ဖို့အတွက်အဲ့လိုခေါ်တော့မှာလေဒါပေမဲ့ suppose the man should then say ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကဒီလိုပြောမယ်ပေါ့နော် I will not let this arrow be taken out ဒီများကိုအစိတ်လူများကိုငါထုတ်ခွင့်မပေးဘူးစာကျင်ကိုထုတ်ခွင့်မပေးဘူး until I know who shot me ငါကိုဘယ်သူပြစ်တာလဲဆိုတာမသိသေးတယ်ဒီအစိတ်လူများကိုထုတ်ခွင့်မပေးဘူးအဲ့ဒီလူက whether he is a Kshatriya ခတ္တိယလားခတ္တိယဆိုအဲ့လိုဇက်နော်စစ်တီတော်တွေမျိုးနွယ်ပေါ့ခတ္တိယလားဒါမှမဟုတ် Brahmana ယဟန်ပုံနာမျိုးနွယ်ရလားဒါမှမဟုတ်လို့ရှိရင်လည်းဝတ္တလို့ခေါ်တဲ့ကုံတယ်မျိုးနွယ်ရလားကုံတယ်လေလို့လူတန်းသားမျိုးနွယ်ရလားဒါမှမဟုတ်တုဒ္ဒလို့ခေါ်တဲ့ဇက်နှိမ့်တွေကဂျုံမျိုးနွယ်ရလား
အဲ့ဒါတိမှငါဒီအစိတ်လူမျိုးကိုထုတ်လိုက်မယ် and then what his name သူ့နာမည်ကဘာလဲသူ့ရဲ့မျိုးနွယ်ကဘာတွေလဲ whether he is တော့သူကအရက်ရှိသလားပူသလားအရက်ကခန္ဓာကိုယ်အနေထား medium ပဲရှိသလား whether his complexions သူ့ရဲ့အသားရည်က like အမဲသလားညူသလားရွှေရောင်ရှိသလားဘယ်ရွာလာလဲဘယ်မြို့လာလဲအဲ့လိုတွေဖြစ်နေတယ်ဆိုအဲ့လိုတွေဖြစ်နေတယ်ဒါမှမဟုတ်လို့ရှင်လဲ I will not let this arrow be taken out until I know the kind of bow အဲ့ဒီရဲ့မြောင်းငါထုတ်ခွင့်မပေးဘူးကွာမထုတ်ဘူးကွာတကယ်လို့ I know the kind of bow with which I will shoot အဲ့တော့ငါပြစ်ခံရတဲ့မြားဘယ်လိုမျိုးလေးအမျိုးအစားပေါ့ဘိုးဆိုဘယ်လိုမျိုးလေးပေါ်မှာတင်ပြီးပြစ်လိုက်တာလဲ and the kind of bow string used အဲ့ဒီလေးမှာတက်တဲ့ကျိုးကလေးကျိုးကဘယ်လိုမျိုးကျိုးအသုံးပြုတာလဲ and then များတယ်ကဘယ်လိုမျိုးလဲ and then များတယ်မှာတက်ထားတဲ့ feathers ပါလဲအမွေးဖွားတွေကဘယ်လိုမျိုးတက်ထားတာလဲဘယ်လိုမျိုးအမွေးတွေလဲများကိုဘယ်လိုမျိုးအရာနဲ့ပြုတ်လုပ်ထားတာလဲဘယ်လို material နဲ့လုပ်ထားတာလဲအဲ့လိုတွေတိမှသူကထုတ်မယ်ဆိုရင်မာလူမြတ်ဗုဒ္ဓရဲ့ that man would die without knowing any of these things အဲ့ဒီကောင်သိမှာပဲတဲ့ဒါတွေဘာမသိခင်များမယ်မှာတယ်ဆိုမှငါ့ကိုဘယ်သူကပြစ်တာလဲဘယ်ဝါပြစ်တာလဲဇက်နှိမ်လားဇက်မြင့်လားအသားဖြူသလားမဲသလားဘယ်လိုမျိုးလေးနဲ့ပြစ်လိုက်တာလဲအဲ့ဒီများဘာနဲ့လုပ်တာဒါတွေရှောက်ပြီးမှသူသိချင်နေတော့ sorry ပဲအကောင်သိမှာပဲလစ်မှာပဲဒီဘက်ဆိုမာလူမြတ်ဗုဒ္ဓရဲ့အဲ့လိုပဲတဲ့တစုံတယောက်ကငါးစီမှလာပြီးအထိတ်မှပြောခဲ့သလိုဒီမေးခွန်းတွေကိုဖြေမှတိမှဘာဖြစ်ပါမယ်ညာဖြစ်ပါမယ်ဆိုအဲ့ဒီကောင်သေးတာသေးသွားလိမ့်မယ်တထကတာတော့ဖြေမှမဟုတ်ဘူးတဲ့ရှင်တဲ့တော်မြတ်စွာဘုရားဒါအပြည့်တယ်စကားပြောတာတော့ကြားစရာကောင်းတယ် Then the Buddha explained to Malakaputta that the holy life does not depend on these views ဟိုလက်ကယဟန်ဘွားဆိုတာအဲ့ဒါတွေပေါ်မှာမီတည်နေတာမဟုတ်ဘူးတဲ့ whatever opinion one may have about these problems there's a bad or a decay that sorrow limitation pain grief distress the cessation of which nibbana I declare in this life မြတ်စွာဘုရားကယဟန်ဘွားမှာအဲ့ဒါတွေနဲ့နေရတာမဟုတ်ဘူးတဲ့မြတ်စွာဘုရားပြောယဟန်ဆိုတာတဲ့အဲ့လိုမျိုးအတွေ့အကြုံအဲ့ဒါတွေနဲ့နေရတာမဟုတ်ဘူးတဲ့နော်ဘာတွေနဲ့ပဲဘာတွေဘယ်လိုမျိုးပု္ပ္ပစာတွေကိုနဲ့ပဲတွေးပြီးနေရတယ်လဲဘယ်လိုမျိုးပု္ပ္ပစာတွေကိုပဲဖြည့်ရှင်းမှုကြံစီနေရတယ်လဲဆိုတော့တဲ့ whatever opinion one may have about this problem အဲ့ဒါဘာတွေလဲဆို this is bad အဲ့မှာဇာတိရဲ့အကြောင်း OA ဇရာရဲ့အကြောင်း DK ဗျာတိရဲ့အကြောင်း death မရဏရဲ့တည်ဆုံးခြင်းအကြောင်း sorrow limitation pain grief distress ဒုက္ခပရိဒေဝတွေဒုက္ခဒေါမနတာတွေအဲ့ဒီရှိနေတာအဲ့ဒီဘဝ၌မှာပဲ the cessation of which nibbana နော် I declare in this very life အမြင့်စွာဘုရားနိဗ္ဗာန်အဲ့ဒီဘဝ၌ခုနဇာတိဇရာဗျာတိမရဏတွေချုပ်ရကိစ္စအဲ့ဒီတရားဟောတာမြတ်စွာဘုရားဟောတယ်မင်းအဲ့လိုအဲ့ဒါတွေကိုပဲခေါင်းထဲမှာထားရမယ်ယဟန်ဆိုအဲ့လိုပဲလုပ်ရတယ်ဟဲ့တဲ့ Therefore Malakya Buddha bear in mind what I have explained and what I have not explained as unexplained what are the things that I have not explained whether the universe is eternal or not etc those 10 opinions I have not explained why Malakya Buddha have I not explained that because it is not useful it is not fundamentally connected with the spiritual holy life it is not conducive to aversion detachment cessation tranquility deep penetration full realizations nibbana that is why I have not told you about them မြတ်စွာဘုရားတရားမလို့တဲ့မာလုံကျဗုဒ္ဓဘယ်ဒီမိုင်စိတ်ထဲမှာမမှတ်ထားတဲ့ what I have explained as explained ငါတင်ပြပေးတယ်ရှင်းပြပေးတဲ့ဟာကိုတင်ပြတယ်ရှင်းပြတယ်လို့ပဲမှတ်ထားတယ် what I have not explained as unexplained မရှင်းပြဘူးဆိုလို့ရှိရင်လည်းမရှင်းပြဘူးလို့ဒါမှမှတ်ထားလိုက်ကွာ
What are the things that I have not explained? မင်းကမတင်ပြမရှင်းပြတွေကဘာတွေလဲတဲ့အဲ့ဒါတွေက whether the universe is eternal or not ခေါ်ရဲစကြဝဠာကြီးကထာဝရမြဲနေသလားမမြဲဘူးလားအဆုံးရှိလားမရှိဘူးလားစသည့်အပြင်အဲ့ဒီမေးခွန်း10မျိုးအဲ့ဒါကိုတော့ I will have not explain ရှင်းပြဘူး Why ဘာလို့လဲမလုံကဗုဒ္ဓ Have I not explained that အဲ့ဒီကဘာလို့မရှင်းပြခဲ့တာလဲမတင်ပေးခဲ့တာလဲဆိုတော့တဲ့ because it is not useful အဲ့ဒါဘာမှအသုံးမဝင်ဘူး It's not fundamentally connected with the spiritual holy life အဲ့ဒါတွေကမင်းအိမ်ယာမထောင်လူပေါင်းကိုစွန့်လွတ်ပြီးလာခဲ့တဲ့ယဟန်တွေအတွက်ဘာမှမဆိုင်လာမသက်ဆိုင်တဲ့အရာတွေတဲ့ It's not conducive to aversion detachment cessation so အဲ့ဒါတွေရတယ်ပြီးတော့အဲ့ဒီတရားတွေကဘာမှတွေ့တာမှုကင်းစေတာတွေမဟုတ်ဘူးတဲ့နော်ညင်းငွေယွန်ရှာခြင်းကိုမဖြစ်စေဘူးတွေ့တာမှုကိုမကင်းစေဘူးချုပ်ငင်းစေမှုတွေမဖြစ်စေဘူးတဲ့အဲ့ဒါတွေမဟောဘူးတဲ့ငါဟောတဲ့ဟာတွေကခုနဟာတွေပြောင်းပြန်ပေါ့နော် conducive to aversion အဲ့လိုဒေါသတွေကိုကင်းစေတယ် detachment ဖြစ်စေတယ်နော်လောဘတွေရာဂတွေကင်းစေတယ် cessation ချုပ်ငြိမ်းခြင်းအကြောင်းကိုရောက်စေတယ်ငြိမ်းအေးစေတယ် tranquility တည်ငြိမ်စေတယ်ငြိမ်သက်စေတယ် deep penetration တကယ်ကိုမှအတည်ဉာဏ်ထိုးထွင်းတည်မြင်ခြင်းအကြောင်းကိုဖြစ်စေတယ် full realization ကိုကောင်းမွန်ကိုနားလေသဘောပေါက်တယ်မျိုးဖြစ်စေတယ် and then finally နိဗ္ဗာန်ကိုရောက်စေတယ်ရာတွေတဲ့ That's why I have not told you about that so အဲ့လိုမရောက်စေတဲ့ဟာတွေဆိုငါမဟောဘူးတဲ့မပြောဘူးတဲ့အဲ့လိုရောက်စေတဲ့ဟာတွေပဲပြောတယ်တဲ့ Then what Malukya Buddha have I explained? I have explained dukkha, the risings of dukkha, the cessations of dukkha, and the way leading to the cessations of dukkha. Why Malukya Buddha have I explained that? Because it is useful, is fundamentally connected with the spiritual holy life, is conducive to aversion, detachment, cessation, tranquility, deep penetration, full realization, nibbana. Therefore, I have explained that. Let us now examine the Four Noble Truths which the Buddha told Malukya Buddha he have explained. Then, well, Malukya Buddha have I explained? Malukya Buddha အဲ့တော့ငါဟောတဲ့တရားတွေဘာတွေလဲဆိုတော့တဲ့ I explain ဒုက္ခငါကဒုက္ခအကြောင်းဟောတယ်တဲ့ The arising of ဒုက္ခဖြစ်တဲ့အကြောင်းတွေဟောတယ် The cessation of ဒုက္ခငြိမ်းချမ်းတွေကိုဟောတယ်တဲ့ And the way leading to the cessation of ဒုက္ခငြိမ်းရကိုဖြစ်စေတဲ့အကြောင်းတရားတွေငါဟောတယ်တဲ့အဲ့လိုတရားမျိုးတွေ Why Malukya Buddha have I explained that? ဘာလို့ငါအဲ့ဒီတရားတွေဟောတာလဲဆိုတော့ Because it is useful အဲ့ဒါအသုံးဝင်နေတဲ့ It's fundamentally connected with the spiritual holy life နော်ယဟန်ရဲ့အေးရမထောင်လူပေါင်းကိုဆွလို့ပြီးလာတဲ့တူတော်မြတ်တွေအကျင့်ယဟန်တွေလုပ်ငန်းစဉ်နဲ့အကျင့်နဲ့အခြေခံအပြင်ဆက်တယ်တဲ့ It's conducive to aversion နော်ဒေါသတွေကိုငြိမ်းစေတယ် detachment လောဘတွေကိုငြိမ်းစေတယ် cessation နော်ချုပ်ငြိမ်းမှုကိုဖြစ်စေတဲ့ tranquility ငြိမ်သက်စေတဲ့ deep penetration full realization နိဗ္ဗာန်တကယ်ကိုနော်ထိုးထွင်းတည်မြင်ခြင်းနိဗ္ဗာန်ရောက်ခြင်းအဲ့ဒီຢာတွေကိုဖြစ်စေတဲ့ခုနပြောတဲ့ဒုက္ခဖြစ်ကြောင်းဒုက္ခငြိမ်းကြောင်းဒုက္ခငြိမ်းရအကျင့်ဆိုတဲ့သစ္စာလေးပါးတရားကိုပဲငါဟောတယ်တဲ့ So let us now examine the Four Noble Truths ငါတို့အခုတော့အဲ့ဒီသစ္စာလေးပါးအကြောင်းလေ့လာရအောင် which the Buddha told Malukya Buddha here explain မြတ်စွာဘုရားမာလုံပြဗုဒ္ဓကိုဟောခဲ့တဲ့အဲ့ဒီသစ္စာလေးပါကိုလေ့လာကြရအောင် Okay ပါဒီနေ့တော့ chapter 1ကိုဒီနေရာမှာအဆုံးသတ်သွားပါပြီနောက်တစ်ဆင့်ကိုရောက်တဲ့အခါနောက်တစ်ပတ်ကိုရောက်တဲ့အခါမှာ chapter 2ကိုဖတ်ကြပါမယ် chapter 2မှာတော့သစ္စာ၄ပါးအကြောင်းကိုစပြီးမှဟောတော့မှာဖြစ်ပါတယ်အဲ့ဒီအတွက်သစ္စာ၄ပါးအကြောင်းကိုလေ့လာကြမယ် chapter 2မှာ chapter 1မှာတော့ဒီနေ့ part 5အပိုင်း5ပိုင်း꿰ပြီးမှ chapter 1ကိုပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်အကုန်လုံးငြိမ်းချမ်းကြပါစေ peace